မင်းမေတ္တာကရုဏာမုဒိတာဥပေက္ခဘာမှမဖြစ်ဘူးဆိုရင်မင်းသေကြတယ်မင်းဘာမှတရားမသိသေးဘူးလို့လွန်မြန်သွားလာတော့မသိဘူး။နောက်ဘုန်းကြီးတို့ရဲ့စိတ်ကိုဘုန်းကြီးတို့ရဲ့ချစ်တဲ့သူတွေမုန်းတဲ့သူတွေရှိရလေ။အဲ့ဒီချစ်သူမုန်းသူတို့ရဲ့ဆင်းရဲခြင်းချမ်းသာခြင်းကဘုန်းကြီးတို့ရဲ့စိတ်ကိုအလွန်မှလှုပ်ရှားစေတယ်။ဘုန်းကြီးတို့ရဲ့စိတ်ကကိုယ်ဘဝအတွက်ကိုလှုပ်ရတာတဲ့အားမရလို့သူများဘဝတွေအတွက်ပါရော့ရောင်ပြီးတော့ဘာလုပ်နေရတော့လှုပ်နေရနော်။ကိုချစ်တဲ့လူဆင်းရဲရင်ဘလို့နေတော့အိုဘာတောင်သေးခြင်းဆိုနှံ့တယ်။ဟုတ်တယ်မဟုတ်လားလှုပ်လိုက်သမားနော်။ကိုမုန်းတဲ့လူချမ်းသာရင်ရောဘလို့နေတော့လှုပ်တယ်နော်အဲ့ဒီလှုပ်ခြင်းလဲကောင်းသလားအကောင်းနော်ချစ်တဲ့သူတွေမုန်းတဲ့တွေသူ့ဟာသူဆင်းရဲရဲချမ်းသာတာအဲ့ဒီကိစ္စဟာကိုယ်စိတ်နှလုံးကိုမတုံ့လှုပ်စေဘူးဆိုတာကအလွန်ကိုကြီးမားတဲ့ဉာဏ်ပညာရှိမှတနည်းအားဖြင့်ဉာဏ်ပညာနဲ့စိတ်ကခိုင်မြဲနေမှမတုံ့လှုပ်တာအဲ့ဒါကလွယ်မရဘူးအဲ့ဒီအကြီးသွေးကဟုတ်လားသာသဝင်တွေတရားအထုတ်ကြတဲ့အပိုင်းတွေအများကြီးရှိရတယ်လေတရားထုတ်တဲ့အခါမှာတချို့လည်းပဲကိုတရားမစစ်တတ်တဲ့အခါကျတော့သူများစစ်ခိုင်းရတာတွေလည်းရှိသေးတယ်ကိုဟုတ်လားအဲ့ဒါဘုန်းကြီးကတရားစစ်နည်းလေးတစ်မျိုးရင်းနှီးတဲ့လူတွေကိုပြောပြတယ်မင်းတခြားသောတရားတွေရဲ့အပေါ်မှာမေတ္တာတွေဘယ်လောက်ဖြစ်တယ်လဲကရုဏာတွေဘယ်လောက်ဖြစ်တယ်လဲမုဒိတာတွေဘယ်လောက်ဖြစ်တယ်လဲဥပေက္ခတွေဘယ်လောက်ဖြစ်တယ်လဲအဲ့ဒါနဲ့မင်းတရားဘယ်လောက်သိတယ်လဲမသိဘူးလဲဆိုတာမင်းတိုင်းတာမင်းမေတ္တာကရုဏာမုဒိတာဥပေက္ခဘာမှမဖြစ်ဘူးဆိုရင်မင်းသေကြတယ်မင်းဘာမှတရားမသိသေးဘူးလို့လွန်မြန်သွားလာတော့မသိဘူးနော်အဲ့လိုကိုဘုန်းကြီးကပြောနေတာဟုတ်လားသူတော်ကောင်းဆိုတာနော်ဒီမေတ္တာကရုဏာမုဒိတာဥပေက္ခဆိုကြမစို့မီးဆိုရင်အခိုးထွက်နေရမယ်ဒါမီးလို့သိအောင်အတွက်သူပြသနေတော့နော်သူတော်ကောင်းလို့ပြသဖို့အတွက်ဘုန်းကြီးတို့ဗာမြင်ရမှာလို့မေတ္တာကရုဏာမုဒိတာဥပေက္ခမြင်ရမှာအဲ့ဒါမမြင်ရဘူးဆိုသူဘာသူတော်ကောင်းမှမဟုတ်ဒီသဘောလေးကိုဘုန်းကြီးကနားလည်စေချင်တာဟုတ်လားအဲ့တော့ဒီတရားအထုတ်ခြင်းဟာစိတ်ကောင်းနှလုံးကောင်းကိုများစွာဖြစ်စေတဲ့အထီရောက်ဆုံးနီလန်းဆိုတာလေးကိုအဲ့ဒီစကားလုံးလေးကိုဘုန်းကြီးကအခုတတ်နိုင်တယ်မြတ်စူးစမ်းပြီးတော့ပုံဖော်နေတာဟုတ်လားဝင်လေ